ဒီနေ့သန္တရာလို့နှစ်2564ခုနှစ်ကောဇာတကနေ့2364ခုနှစ်ကဆုံးလာပြီဘုဒ္ဓနေ့ကရနေ့နဲ့2024ခုနှစ်မလာပိုင်းဒီနေ့25ရက်အင်္ဂါနေ့ရကနေ့နေ့တာဒီနေ့ကိုမြို့နယ်မြန်လန်း9မိုင်6ပါလုံးမှာရှိတဲ့ရနာအောင်မြေကျောင်းတိုက်တွင်မှ တရားဝင်တရားလို့အထုတ်ကြတဲ့သူတော်ကောင်းပေါင်းကိုဓမ္မဒါနတရားအမှုအမတ္တဒါနအမျက်နိဗ္ဗာန်လို့ဖြစ်တရားစကားလေးဟောပြပေးမယ်ဒီနေ့ဦးစေးဗျာဟောပြခြင်းလဲဆိုရင်ဓမ္မပရပါဠိတော်ကန္နနဝတ်316မှာရှိတဲ့နာခဝကပါဝေယကဟတ္တိဝတ္ထုတန်ဆာဆင်ပြီးတော့အခွေရေးရှိတုံလို့အောင်ယုံ ဒီလိုကောင်းစီလေးပြပြတရားနာကြရအောင်နော်အခွင့်အရေးရှိတော်လို့အောင်ယုံပါတရားတယ်နော်အခွင့်အရေးရှိတော်လို့အောင်ယုံပါဗုဒ္ဓဂုံတော်မင်္ဂမျိုးပူဇော်မြတ်လို့ရှေကောပါရေးဗျာ ဓမ္မဂုံတော်မင်္ဂမျိုးပူဇော်မြတ်လို့ရှေကောပါရေးဗျာတန်ခါဂုံတော်မင်္ဂမျိုးပူဇော်မြတ်လို့ရှေကောပါရေးဗျာမိဘဂုံတော်မင်္ဂမျိုး ဘုဇောမြတ်လို့ရှေကောပါရေဗျာဆရာကောင်းတော်မင်္ဂမျိုးဘုဇောမြတ်လို့ရှေကောပါရေဗျာတာတော်တရားနာနေကြပါရဲ့များတက္ကရာမအောင်သရောကောင်းတို့ဒုံမီတရားချစ်ခင်စိတ်ကောင်းဝိညာဉ်ပါရဲ့ဆိုတဲ့သင်္တော်စင်ပြိဋ္ဌာန်ပေါင်းတို့သည် เป็นสันดานกุณเตยังกุณเตยังกุณตังกุณนี่มีกุณพระกุณเสียตะเกณฑ์จิตสุจิโนอิจิโนอสงกุณโดอนันตะติโกอนเตจานิเสเนไรญะสัญญะไรเอ้ยโตเลตะโนไรตะเล ယုတ်သေးစွာရှိခိုးလိုက်ကြကောင်းရာတည်းအလုံးမိမိနဲ့ညတ်တာတဲ့ချမ်းသာတဲ့အစဉ်ပြေတဲ့အဒီအပေါ်နဲ့ထိုင်တရားနာကြရအောင်အခွင့်အရေးရှိတော်လောက်အောင်ယုံပါတရားတယ်လေ အပမန္တရတ္တဟောတသစိတ္တမနုရခတဒုက္ခဥဒရထတနံပင်ကေတံတောဝကုံစရောဇေရောမြတ်စွာဘုရားတမောဒပါဠိတော်ကရဏဘ329မှာဟောတာအပမန္တရတ္တဟောတသစိတ္တမနုရခတဒုက္ခဥဒရထတနံပင်ကေတံတောဝကုံစရော ဘေကဝေပြိတ္တလေးသောจิตတော်จิตမီတို့အပမဒရတဟောတမမိမလျော့မပေါ့မစတဲ့အပမဒတရားတွေမှာပြောကြပါကုန်လောတန်စိတ္တမနုရခတမိမိရဲ့စိတ်ကိုအစဉ်ဆောင်ရောက်ကြပါကုန်လောအပမဒရတဟောတမမိမလျော့မပေါ့မစတဲ့အပမဒလို့ခေါ်တဲ့တတိတရားနဲ့ပြောကြပါ တန်စိတ်တမလို့ရခတမိမိရဲ့စိတ်ကိုအမြဲတမ်းစောင့်ရှောက်ကြပါဒုက္ခဥဒရထတနံပင်ကေတံတောဝကုံစရောပင်ကေရှုံညုံတဲ့မှာတန်တောဝနှစ်မျိုးနေသောကုံစရောစင်မြုံကြီးသည်အတ္တနမိမိကိုယ်ကိုဒုက္ခရှုံညုံတဲ့မှာဥဒရတိဤဝလွံ့မြောက်အောင်ယုံထွက်တကယ်သို့ဒုံမေတိစေတချင်းတင်ချင်းသမီးတို့သည်လည်း အတ္တနမိမိကိုယ်ကိုဒုက္ခကိလေသာပြုသောရှုံညုံတဲ့က
Doga, Agu, Dodi, Magamuri, Diri, Dinuni, Jade, Maudereta, Lumia, Yontra, Java, Golo, Sagaloniga, Chidaru, Chidamidu, Mamimalia, Mabomasade, Abamadane, Yoja, Nabadena, now Nabaniga, Tansita, Madura Kata, Mimi, Sego, Mira, Sansha, Ja, Gosego, Limon, Yinji, Limuyon. เมียนสงสารชุญญุเนมาเนญญุเนเดเซมยองญีกาติชุญญุเนอะเนลุญญองยงถั่วตะลุตินเจตาลุตินเจตมิตุอะเลมิมิโกโกมะกาวมุอากุตุญญุนเดกากิริตาญญุนเดกามิมิโกโกลุอองยงถั่วจาณบัตเนกะณบัตตองอะยงถั่วจาปะลุอะมะเล ဒီကာလာလေးမှာစစ်စစ်ပေါ့ပေါ့စကလုံးလေးတွေရှာဖွေလိုက်လို့ရှင်စကလုံးသုံးခုရှိတယ်နံပါတ်၁ကအပမာဒရတဟောတမမေ့မလျော့မဘောမစားတဲ့အပမာဒနဲ့ပြောကြနံပါတ်၂ကမိမိရဲ့စိတ်ကိုအမြဲတမ်းစောင့်ရှောက်ကြနံပါတ်၃ကယုံထွက်ကြမကောင်းမှုတွေတဲကအဆိုးဓာတ်တွေတဲကနေယုံထွက်ကြစကလုံးဘယ်နှလုံးလဲ ဒီကရာလေးဟောပြပုံလေးကရာလေးရဲ့အတိတ်ဘယ်ကိုအကျင့်ရှင်းမပြခင်ကရာလေးဟောပြပုံလေးအရင်ပြောပြအပမာဒရတ္တတိအိမံဓမ္မဒေသနာအဲ့ဒီအပမာဒရတ္တစရှိတဲ့တရားဒေသနာတော်ကိုတဲ့တတ္တမြတ်စွာဘုရားရှင်ကရောမြတ်ကြီးဒီဇေတဝနေဇရောအကြောင်းတော်၌ဝိဟရံတော်တဲ့တုံးတော်မူလျက်ကောသလရင်ညောကောသလမင်းကြီးပါဝေယကနာမပါဝေကအမည်ကြီးသောဟဋ္ဌိန်စင်ကို အာရဘအကြောင်းပြုပြီးကတိတိဟောတော်မူတဲ့ကောသလမင်းကြီးရဲ့စင်ကိုအကြောင်းပြုပြီးတော့မြတ်စွာဘုရားသာဝတိစေတုံသတင်းသုံးနေတုံးဒီတရားကာလလေးဟောတယ်။ဟောပြပုံကတော့ကောသလမင်းကြီးမှာစီးတဲ့စစ်တိုက်တဲ့ဆင်ကြီးရှိတယ်။ဆင်နမယပံဝေယကအဲ့ဒီဆင်ကြီးကအသက်အရွယ်ကြီးလာတော့စစ်မတိုင်းနိုင်တော့ခိုင်းလို့စီလို့မရတော့ အဲ့ဒီခါမှာဒီစင်ကြီးကိုဘေးမဲ့ပြီးတဲ့သဘောမျိုးနဲ့လွတ်ထားတယ်။အဲ့လိုလွတ်ထားတဲ့အဲ့ဒီစင်ကြီးကရှောင်းအောင်ပြီးတော့သွားတာ။သွားရင်လာရင်နဲ့ရေစာတော့ရေအိုင်ထဲမှာဆင်းပြီးတော့ရေတောက်။ရေတောင်ရင်နဲ့အထက်မှာကြာလေးလည်းရှိတယ်။ဒီကြာလေးတွေလည်းသူစားမှာပေါ့လေ။အဲ့ဒီတဲ့ဆင်းပြီးတော့ရေတောင်ရင်နဲ့ရှုံညုံတဲ့ကိုသူ့ချက်တော့ကနစ်သွားတာ။ နောက်လက်ပါနဲ့တော့နှစ်တော့ယုံနေနှစ်လေယုံနေနှစ်လေဒီလိုဖြစ်သွားဖြစ်သွားတော့သူမတက်နိုင်တော့ခန္ဓာကိုယ်အင်းအားလည်းဆုပ်ယုပ်နေပြီလေမတက်နိုင်တော့ဘူးဆိုတော့ဘင်းနာမှာဘောင်းဉ္ဇမရှိတဲ့သူတွေဟာကောသလမင်းကြီးရဲ့ဒီစစ်တိုက်တဲ့ဆစ်စင်ကြီးတော့ဒီလိုဖြစ်သွားပြီဟေ့ဆိုပြီးတော့တဆင်စကားတဆင်ကြားပြီးတော့ဘင်းစီရောက်ဘင်းစီရောက်တော့ဘင်းအားဆင်ထိန်တဲ့သူကိုသွားပြီးတော့ဒီစင်
ဒီစင်သွားကြအောင်ဆိုပြီးတော့စစ်စင်ဆိုတော့စစ်တိုက်တဲ့ပုံစံမျိုးပေါ့စစ်ချီတဲ့အတန်းနဲ့စစ်ပုံတန်းနဲ့စစ်ညာတန်းပေးတာနေစစ်တိုက်တဲ့အခါမှာသုံးတဲ့အရာတွေပေါ့အဲ့ဒါတွေယူပြီးတော့ကုန်းဘွားနေပြီးတော့တကယ်စစ်တိုက်နေတဲ့ပုံတန်တန်စစ်ပွဲဆင်နေတဲ့ပုံတန်တန်မျိုးနဲ့ဘုံတွေတီးပြီးတော့အကုန်လုံးစစ်တိုက်တိုက်တိုက်ချာချာဆိုအဲ့လိုဝိုင်းပြီးတော့အော်ကြဟစ်ကြအဲ့လိ
ဒီစကကိုနာယုံတိုက်မှာမနိုင်ကိုတည်မယ်လीအဲ့ဒါဆိုတော့မာနဇာတိကိုတဲ့မန်တက်လာမန်တက်လာမန်နေတက်လာပြီးတော့ငါစစ်စင်ဆိုတဲ့မန်ပေါ့နာယုံတိုက်မယ်ဆိုတဲ့မန်ပေါ့ဒီလိုနဲ့ဒီလိုဖြစ်လာပြီးတော့တခါဟတ်တိစင်တိဝေကေနုထာယလေစွာထပြီးတော့ထလေကြီးကုန်းနေပရိတ်တဟိတည်တယ်စာထဲမှာလည်းအတင်းယုံထွက်ပြီးတော့အပေါ်ရောက်တက်လာ ยงถั่วไปแล้วตัดตัดลบตัวทีนี้ลบตัวได้อาการมาสีชั้นตายายะสีชั้นตายายะตัดแล้วยานโดเรียนนี่สงไห้จวายเนี่ยต้อยลายเนี่ยทีนี้เห็นเนาะทีนี้อโจจ้องเมษรเพียงชื่นหยอดชื่นหยอดเมษรเพียงจิตตาโดเนี่ยดีสินนี้อ่ะชุ่นหยุ่นเนี่ยนี่ลบหมี่ยวอ๋อจู้ซาพี่แล้วยงถั่วตะลุเต็งจิตตาโดเนี่ยไอ้มะก้องหม่นชุ่นหยุ่นนี่อกุตุชุ่นหยุ่นนี่เนี่ยก็ลบหมี่ยวอ๋อยงถั่วจ้า
Belo yon dua amalase. Apa mada lu korre? Mimi melio mabo mazade. Apa mada ne? Biu bi yon dua. Mimi zigo mieran sangshau biu yon dua. Seni ya shunyo nega domyang. Shun dua dulu. Dulu ni lemba kamu agu dulu ni ani. Kili da ni jilio dulu ni ani. Siye dukha dulu ni ani. Long yon dua jah. So biu tidia kana hor. Tidia gada ya, di dalam wadah ni tidia gada ya, semua ni tipe gu, ini yang loriya, arahat, arahat apa ni, perit hindu, tigo ni, yang nari pihak, tada bampi, tegara bampi, naga bampi, yang nari jari lo tiga sura, no, tiga lalu uli yang sih jangan, abah mada, rada oda, tazai da, malu raga da, doga udara da, da nampingi da, doa kongzaro. Begawai beri dalam wajah dan jadu miro, oh, jazab jazin korom jadi ajaan orang hora ro. Beri dalam wajah dan jadu miro lo di lo kawi hora bo. Uzan waro, uzan beri dalam hora zoro. Taro dia nani jagaan jadi karama bandro gangdo. Taro nalom pio piang udro gang abangdo lo di lo di kolai cian. Nalom pio piang ne sen nalom laba de udro gangdo lo di lo kolai dana. Alu kau lagi dah sedia mahu mian wanda macam mana macam, tuju maru kau yang sembilan. Daru nolong jauh jauh terogon abangdo, abang mara ada ada, mami melia mabo masade, abang mada ne bioja wagonlo, mami melia mabo masade, abang mada ne bioja, mami melia mabo masade, abang mada. Jadi apa aja, pilihkan domo, sisi lain bisu lusin. Apa mada dalung ni mah, tak wen doa deh. Pilihkan domo, cungai ngulai lusin. Beri bagi ada, dong sekuna baca ni. Beri bagi ada, dong sekuna bau, tak cungai lusin lusin ni. Macam siapa baca ni? Macam siapa tak cungai? Di lada mari baca. Tahu baca ni? Tahu tak cungai? Apa mada doa deh? Apa mada doa baca ni? No? Di apa mada lukore, mami melio mabo masade. Apa mada ni? Pioja. Tuah mi biro piora. Tu mili ni niama biola, biasanya mili ni niama bio. Tu dia dalam jamnya mili dah gula mili. Tapi saya ni lembat tu mili biro. Oh, sara lomba biro ni, sama cerita cerita deh no. Tegar-tegar sara, lembat tu mili biro kuasa ni orang kuda kalau gak mili biro, bapa mili deh. Kain mili deh, lembat tu mili seni biro cerita no. Lambat orang kalau kalau time mili deh, lembat tu mili cerita dua lo, mili dua lo, dua wen dua lo, tiga lo. Tanya uzin jah no, suria dina. Niyamale mamine, chayamale mamine, sayamale mamine. Niyene niyamale mamine, trishi. Sare niyamale mamine, chare niyamale mamine. No? Twire niya, thire niyamale mamine. Bhaziwai lowle mamine, durubiwai. No? Tiyabhavana lowle mamine. Abhamara diyama piyo jare. Now, bha mamiya ule swayen. Dabhava diya ule mamiya u. Bha mamiya ule. Tabawa dia sura, mianare tabawa ye, mianare tabawa ye, na? Pridani nire, hure nare, tire, tari mianare. Tapi cuma mianare tabawa sura, nadi do do wia, ni ye si dulu, di bahasa na wia, si miton dulu, di yudi naniya, di yudi ani. Tapi itu si miton dulu, si mia, siya si mia, tau de, kongdua de, naga si mia, ada tak pide, tak tau lah de. Jangan lalu mati piau naik ni, kau mau awi sebelum ti layar, no? Ti layar no kau mau mau mati dah. Nanti itu tu wia mie si dia kah malai de. Siapa ye hawa piat doa de, naga ye deka tapi de. Siapa ye hawa cut de, naga ye deka tapi de. Tadi dua ti layar ini lor, oh ti ti layar melu tiang. Tuh kena gula ti layar mel. Jauh hawa cut de, biri. Jauh deka tapi de. Di Johor Madewu di dalam macam ni macam ni, sesi ni jual aku lihat ni mabo, dan sesi jual aku lihat ni mabo, bukan sahaja lihat ni mabo. Siapa Johor, Johor di dalam itu Johor tiga tetap di dalam. Nah, ada jauh dari kelibuan itu, dari perma, ya dunia, ya tadia, ya sebuda China. Ada memihdarat bawa, memihdarat bawa le memihau, memihdarat bawa le memihau. Mianare dabawa dia dia le memiau siere sumiau. Mianare dabawa cede diudia dia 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 le memiau siere sumiau. Tilo cuma mere. Ngah turuwa yauja mima sure sue mataya bule piuya le. Ada piu de sure cendua tu kaya waya boleh cipya sura. Apa mian usirah dedi kuare. Apa mian dada dada dedi kuare. Apa mian
Osira Diti Kware, Abyamye, Padra Diti Kware. Yonan Loka, Matenga, Shuja Dakaya, Tiyoti, Tina Nigu, Malutin, Dakaya Diti Sweda, Dakaya Diti Kata. Yonan Loka, Kaimienswa, Yuja Dadada, Tiyoti, Tina Nikaine Mire, Lujusanoche, Dadada Diti. ใครเมียเดลุมิวใครเนี่ยเมียเดลุมิวส่วนตัตระกว่าเลยงาลุมาเที่ยวส่วนตะกายกว่าเลยจงนั้นมันมีเปียอยู่ส่วนโคมีโอเสดาชาบีมาไล่ส์จงนั้นโลกะงาเทียงกะชิวจันตะกายาดีโยเบดีนันเบงาตุรบะยาวจามิมาโมหูยุเบนันเบงาเบตุรบะเบยาวจามิอุปตุโดปตุสัตย์เพียงดิโนส่วนนี้เนี่ยงางาส่วนนี้ งางางามันจ้วนลุมานะกะคองไถมาตุยจีเดงาบาเลเฮงาติบาเยละงาสุรัมมะติวุกเวทุเรสกาอะริงาสุรานุบามันมะติวุเดตะกายะงาละตัตตระงาละอุสิรางาละสุรากุกุโกมะติวุเดนะงาสุรัมมะติวุกเวทุเรสกาทุไลเดสกาแหละทุไดเดตุเดจุนันโลกะงาติยตะกายะดิฐิซวย งามเทียนตะกายะเปียสุไลยุคนันโลกะไขเมซวะชูจะตัตตะดาชุนันโลกะไขเมซวะชูจะตัตตะดาติยุติณังโกไขเนเมเรตุยุสานะชินตัตตระเดฐิกัตเตมะไขงมะเมยุโลยุสานตัตตระกวาเรนะตัตตระเดฐิกวาสุไลยุคนันมะเม ยุ่นนั่นมันเมียงายอยู่ซวยยุ่นนั่นมันเมียเป็ดอยู่ซวยงายอยู่ซวยขอเมียอุศีดายุ่นนั่นมันเมียอยู่สุรเสียงอุศีดาเด็ดนะยุ่นนั่นมันเมียอยู่ที่มันเมียเนี่ยที่ยุ่นดีเนี่ยงางางาที่อยู่อยู่วิโดซวยเนี่ยอุศีดาซวยเนี่ยอุศีดาบ่ซวยอุศีดากว่าเลยนะ เจ็ดเดียวยุ่งนั่นมันเนี่ยเจ็ดอยู่ซวยเจ็ดกูเว้ยต่อเช้าเจ็ดกูเว้ยอยู่เองเลยอุศิราเดชีถ้าว่าเราไอ้ตบาวาเดียร์นี่มีนาเรตบาวามันมีนาเรตบาวาเลยกูว่ามันไม่อ่ะดีรู้ดีรู้เจ็ดเดียวสิอ่ะประมาณนั้นเราด่าโหดเป็นยังมันไม่เนี่ยมันไม่มาเลี้ยวเลยประมาณนั้นเดียร์เนี่ยเบียวจ้าเราต้องสิ่งเดิมมันรู้เรื่องกันมีมีอะไรสิ่งกูมีเรื่องสงสารมีมีอะไรสิ่งกูมีเรื่องบาลวามเลยสงสารเสียเฉะเฉะจ้า ดูดิมาเลยสิ่งอันนั้นเช็ดจ้าจ้าโอ้ยอินทร์ลงมาอโมกาดีกาจ้าเลยอโมลอยอะไรไอ้มาการีเข็นนี่เจ็ดดาริโยยนาริมูสุไรมาเจ็ดดอกดูดีลูมาเลยสิ่งที่อุดอโมลอยนู้นเชียงกายกรรมวิจิกรรมโนกันตัวมามากี่ดาริกี่ดามูริมาสุโรอากุดมูริมาสุโรที่กายกรรมวิจิกรรมโนกันตั้งแต่เนี่ยที่เปียนะ อโมมะลงเลยไอ้อโมมะลงเนี่ยสิจะสอบยาตัวนี้พี่เด็ดนั่นดาวหัวถ้าไอ้ใดมาอโมมะลงมันสุดเลยเช่นเนี่ยอโมมะลงมันสุดเลยเช่นที่เอวเชื่อมือเอเทมาจีเรพิสิริมูยูสุชเวบิดอพิสิไนอโมลงเนี่ยสุดเลยเช่นเนี่ยมันพิสิไนมูดูดีเอาไว้สิมาเลยสิอโมลงเนี่ยสุดเลยเช่นกายกรรมวิจิกรรมโนกันอากุตุมาพิภูเลยสิอโมมะลงเนี่ย กายกรรมวิจิกรรมโนกันอากุตุพิเดดกูเย่ขานาโกดิวโดเองโกกูเย่ขานาโกดิวโดเอ็มาสิ่งเดียวสิ่งอโมติดใจจะลงเอาลูกท่านะเสียยเสียโจจีทาร์เดกบยาลีโดอุเซนติดตัวจารุปัตมีเอ็งเนี่ยกังซี่มะกังมีเอ็งกังมีเอ็งดี มีเอชเวสุอโมยุโดมณีเดมาเมตพาพออาการอาเขียนเปียอยู่ยืนโดมณีเสียจิมเสพเปียนปออควรอันเนยอยู่เอสังมะกองมะบีฮองทวีทวีกูเชียนเนี่ยเนี่ยเพียงสายล้นละเด็ดด้วยเตสิเมมะกองเมย์กองเมย์ดีกองเมย์เลยกูเอี้ยเมย์มะกองเมย์เลยกูเอี้ยเมย์ดีบวัดดีขนาดกองเมย์เลยกูบวัดกูขนาด มะก้องเองเลยกูบอกกูขันนะนะอินเดลงเลยดีได้ไหมมะก้องเมย์เองก้องเมย์เองดีที่ว่าดีขนาดเราที่ว่าที่มีอะไรที่ขนาดกูเองไหมมะก้องเมย์เองก้องเมย์เองดีเมย์เชื่อสูอโมยุโดมันเนี่ยเต็มมาเมตต์พาโป
ကိုယ့်ရဲ့အမိုးယုံနေဒီတိုင်းကြည့်မနေနဲ့တက်ပါကိုယ့်ခန္ဓာကိုယ်မကောင်းတာနေဖြစ်နေဒီတိုင်းကြည့်မနေနဲ့ပြင်ပလိုက်ကောင်းတာနေဖြစ်နေမနေ့ကမှန်ကြည့်တဲ့ဥပမာလေးနဲ့ဥစဉ်ပြောတယ်လို့ကောင်းတာနေတွင်ဖယ်ရှားပြလက်ဖယ်ထုတ်ပြကောင်းတာနေတွင်ဆက်လက်ပြီးတော့တိဆောက်ရက်တိဆက်ရှားအကာခင်ပြည့်ယူရင်းတော့မငင်းစေခြင်းမဆက်ပြင်ပေါ့အကာတွေအခင်းတွေပြည့်နေတဲ့ဆိုရင်ငင
ကောင်းနေတယ်မကောင်းမပြေဟောင်းထွေထွေကိုအချင်းနှင့်မြညံဖြင့်ဆွေလုံးလာတဲ့တွင်သစ်စီမင်းအချင်းဖြင့်ဆအချင်းနှင့်မြညံဖြင့်ဆွေလုံးလာတဲ့တွင်သစ်စီမင်းကိုအိမ်ကိုတက်အောင်ကိုအိမ်ကိုချစ်ကြကိုကနာကိုဒီဟုသောအိမ်ကိုချစ်ကြကိုအိမ်ကိုတက်အောင်လောက်ကြနော်ကိုအိမ်ကိုလှအောင်လောက်ကြ ခန္ဓာကိုယ်ဒီဟုသောအိမ်လှအောင်တက်အောင်လှုပ်တယ်လို့ခန္ဓာကိုယ်ဒီဟုသောအိမ်ကိုချစ်တယ်ကိုယ့်ရဲ့ဘဝကိုလည်းကိုချစ်ကြတက်အောင်လှုပ်ကြလှပအောင်လှုပ်ကြနော်တချို့ကဟိုချစ်တယ်လို့လည်းနှစ်လိုက်တာမျိုးရှိတယ်လူတိုင်းမသူမေမေမင်းကိုမင်းချစ်လာဆိုရင်ချစ်တယ်ပဲပြောတာဒါပေမဲ့ချစ်တယ်ပြောပြီးတော့မကောင်းမှုတွေဒုစရိုက်ကံရဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဒါတွေရှောက်လို့နေဆိုရင
ตะเกลล่องลงอะดิสิทธิ์ติอุตโตเอี้ยยีจีสิทธิ์ติอุตโตเอี้ยอมูลงมีส่วนอกงก้องนะมะก้องน่ะแลสิทธิ์จองมะก้องน่ะแลสิทธิ์จองมะดิสิทธิ์กูหล่าป่องยีจีอย่างเต็มมวยอ่ะทีนี้สอบๆเลยดิโลเลยเปล่าเลยฉินะอัปปมาระระตังวัตตะตัสสิทธิ์ตะมนุระกะตะทุกขะอุตระตะตะนะปิงเกตันโตวะกงสโรนอกตะคู่อ่ะลุ่อ่องยง ဒီကေရှုံညုံနေမှာတန်တော်ဝနှင်းညုံနေတော့ကုံစရောဆင်မြုံကြီးသည်အဲ့ဒီရှုံညုံနေရနေပြီးတော့လုံးမြောင်အောင်ယုံသလိုတဲ့ဆင်မြုံကြီးကအတ္တနာမိမိတုံမေတင်ချသားလို့တည်းရလဲအတ္တနာမိမိကိုယ်ကိုဒုက္ခမကောင်းမှုအကုသိုလ်တွေတဲကကိလေသာရှုံညုံနေတဲကအောက်တထအောက်တရတလုံးအောင်ယုံညာတို့တော်ကောင်းနေလဲမကောင်းတာတွေမဖြစ်အောင်တတ်နေသမျှလုံးအောင်ယုံမကောင်းတာတွေမဖြစ်အောင်တတ်နေသမျှဘာဖြစ်ရမလဲ လောက်အောင်ရောင်းမယ်အဲ့လိုလောက်အောင်ရောင်းတဲ့အခါမှာလူတယောက်ကဒီနေရာကိုခင်တွဲနေတယ်ဆိုတာဒီနေရာကိုကြိုက်နေတယ်ဆိုတာဒီနေရာကိုကောင်းတယ်ထင်လို့နော်ဒီနေရာကိုဒါကိုကြိုက်နေတယ်ဒါကိုခင်တွဲနေဆိုတာဒါကိုကြိုက်နေတယ်ဒါတဲ့ကောင်းတာကိုကမသိလို့တခါတခါတို့တော်မှနေတဲ့သူတွေကိုကဒီသမင်းညာနဲ့ငပိရင်နဲ့ပဲစားနေကြဆိုတာဒါလေးကောင်းတယ်ဒါလေးအစဉ်ပြေတယ်ဒါနဲ့မှတင်းတယ်နေ အဲ့လိုမဟုတ်ဘဲနဲ့ဒီတဲ့ဓမ္မနေရာရောက်တော့ဒီတဲ့ကောင်းတဲ့အစားအစာလေးတွေ့တော့ဩဒါနေ့တင့်တယ်ပါပရမတ်တော်ကသူဒီနေရာလေးခုံနေနော်နောက်ဓမ္မနေရာလေးရွှေရွှေနေဩဓမ္မနေရာလေးကပိုကောင်းပါလားဆိုတာသိတယ်တတ်တော်ရီကတော့ကိုယ့်နေရာကိုခင်တယ်ကြတာပဲနော်ဒါပေမဲ့ဓမ္မတင်နေရာရောက်တဲ့ဩဒီနေရာထက်ဒီနေရာပိုပြီးတော့ကောင်းတာပဲဆိုတာသိတယ်လူတွေလည်းကိုယ့်အိမ်ကိုခင်တာပဲန
ပြာတိဆိုတာနာတာမရဏဆိုတာဒေတာနောက်တစ်ခုကအပယ်လေးပါနောက်တစ်ခုကဘာလဲလဲအပယ်လေးပါစာတိပရိသန်တွေနေတဲ့ဒုက္ခလည်းလွတ်အောင်ရုံးပရိသန်တွေနေတာတကယ်ဒုက္ခဖြစ်တယ်ဆိုတာသိတာပဲလေအမိဝမ်းပါကြမှာကိုယ်လာဆယ်လာဒီလိုလေးခူးခွေးလေးနေရတာဘယ်တော့မှဒုက္ခဖြစ်မလဲနော်တို့တရားနာရင်တရားထိုင်ရင်တော့မှတဏှာရင်တဏှာကြီးလောက်ဒီထက်မှမိရလည်းမလာဘူးလေးရလည်းမရဘူးပင်္ဂါလည်းပင်္ဂါလည်းမက
ra no ami wan bai ta ma ko la sin la ni ya da tin sin ya da ba no to dukkha phit da di ami ya abu ri ngan di akhat di asat di akha ri sa yin le ko ma dukkha phit de paridan ni ni chin dukkha alon dukkha phit de ai dukkha lo aw yaung di dukkha wo dukkha ma ma ti de yin lo ko khin ni da tu de kaung da wo ma myin de yin lo ko khin ni ma ba tu de kaung da wo myin mi so di ya ni tin lo aw yaung So, Diva, a good leshy young lady, see why you shoot on Jimala. Boa needed and they shoot on Jimala. Tiniali Kone Lutini, Tiniali Kinima. T
Tinia Magongo, Tinai Dan at the Venetinian Longua, Shono Dan. A young person, he don't go to Shibao, Nali, I'm bad, and Nali, Yomu, ready. Then we got to see it. Show nine out there, a chessy ship. Never desired, pretty than in the Doka, Antidoka, no young. Sara, Uredoka, Bulumoso, Wamavan, Uredoka, no young. Piadi, Naredoka, Naredoka, no young, Marana, the Redoka. Do Dima Bulumazo, Tunija, and we know Uana, dear Mabe. No, Didoka, no young, sir. Didoka, John, no, the Karejuza. She's a Roger Bodyman, sir, of Yahi, so much, and I see it. Garamaru, do Wale Yando, do the Gondi Adi, let Tonga Nido, Kumale Kanya, the Gondido. No. A colony, a queen, and any Joe Nero, Dido Donny, Dido Donny, so Nero mad, in Gong Gong Sopolis and mad, DJ Ma in Gong Gong Massa, and Beijing was on Malay. Duma Kanya, the Gulos and Magana Gana, Duba Layam in La Yanila, Dragonia de la Tongam in La Tonganila, Hidragonia, Hopiame Duri, Soma Duri, Michila Shila, the other man of Pedalo, Tanayam Chilosian, Tuan Bim, and Solution and Sierra of the Minority. Do you see that? Oh, Yogi, Tamil Pogu, Milo Miaulayana. Tajan Jesuitan, there is a very so matarani. Quenda Gaima, Malaychene, a minded she did Lelena. A quenda, though, my young jelly, a show name she did Lelena. Quenda Zema, Makay jelly, a lue name she did Lelena. A quenda don't know on your own delusion, Violet, no? Kuma Gandhi, Yari, Conero. Come on, do dinya, do see that, do own now she knew. Yo, do a good the other gun lad. Canada, young lady. The Marie Lille, Dode Yavi Bolly, San Lad in the other side. The Marie Dorole Yao, Ibia Dovia, the Maria Piadovia, Yanavia, the Marie Yadovia, Dorole Savia Dovia, Ibia Dodo, Doe Yam Sibiao, and do they be busy day. Go. မကောင်းတဲ့နေရာရောက်သွားတဲ့အတိုင်းအောင်ကောင်းတဲ့အပြုမူတွေပြတ်မသွားစေနဲ့။ဒါမအေးမကောင်းတဲ့နေရာလို့ပြောလို့ဒါမျိုးမဟုတ်ဘူး။ဒီအိမ်မှာဆိုတော့တောင်းတော့ကိုဝေယဝိဇ္ဇာတွေများတယ်လို့ဒီလို့ဒီမှာကျတော့ဒီတရားလို့သိတယ်မယ်လောရတာဟုတ်နော်။ကောင်းတဲ့အလေးကျင်လေးတွေမပြတ်စေနဲ့။လူတယောက်ကတနေ့ကို တနေ့ကိုတနိုင်းလောက်တော့သူတို့ကိုယ်ကိုမလုံတဲ့ဝင်လာလုံတဲ့လားသူတို့မလုံလို့တော့ဒီအချိန်ကြီးကတောင်းလဲမြောက်လဲနဲ့ဒီအချိန်ကြီးကုံသွားတာအများကြီးပဲနော်အချိန်ကြီးကုံသွားတာအများကြီးပဲအသက်ကြီးသွားကမှဘုရားရှင်ဟောတာတော့တောင်ကျိုးတဲ့ကျိုးကြငယ်ကြီးလိုပဲတဲ့ရေခမ်းသွားတဲ့ဟိုရေခမ်းသွားတဲ့နေရာမှာဘုရားကြီးငါကြီးလက်ခမ်းတော့ဘာမှအကူစရာမရှိတော့ဘူးနော်အဲ့လိုမဖြစ်စေနဲ့တဲ့အသက်ကြ
မတွေ့သေးတာပါတကြမ်းမင်းကတီတော့မယ်ဆိုတော့သူတေးပြီးရင်ဘာဖြစ်မလဲဆိုတော့နတ်တေးရဲ့မျက်စိနဲ့ကြည့်တော့တေးပြီးလို့ရှိရင်သူကလောက်ဖြစ်မယ်အိမ်သားထဲမှာလောက်ဖြစ်မယ်ဘာဖြစ်မယ်တဲ့နော်ဆိုတော့တကြမ်းလို့ပုဂ္ဂိုလ်ကလောက်ဖြစ်မယ်ဆိုတော့ဘလို့မှတွေးလို့မရဘူးတီမကြီးတဲ့သူတွေတော့တေးပြီးလောက်ဖြစ်မယ်လို့ပုဂ္ဂိုလ်ကသိကြည့်ပါတီဘုံကလောက်အောင်ကုသူတွေအများကြီးလောက်တော့
ကျွန်တော်တို့ကြည့်တာနော်အဲ့တော့ဆိုတော့ဒီလောက်ဘဝမြန်မြန်ကျော်အောင်ဆိုပြီးတော့လောက်ပဲမှာဖြစ်မလဲသူနတ်တွေမျက်စိနဲ့ကြည့်တော့မိုးဆိုးတယောက်ကအိမ်မှာလောက်ဖြစ်မယ်တဲ့မိုးဆိုးတယောက်ရဲ့အိမ်မှာလောက်ဖြစ်မယ်ဆိုတော့အဲ့ဒီမိုးဆိုးစီကိုသူကရောက်အောင်သွားတာအဲ့ဒီမိုးဆိုးဒီမှာရှူငွေကြောက်တံပရမရတယ်အများကြီးပဲယူရော့ဟာခင်ဗျားဘယ်သူလဲဘာဖြစ်လို့ဒါပေးတာလဲခင်ဗျားရ
ကျွန်တော်ကတော့ရောက်နေနေမယ်တဲ့အဲ့ဒီလောက်ကိုခင်ဗျာအိနာနောက်ကအိနာအဖုံးဖွင့်လိုက်ကောပေါ့လေအိနာအဖုံးဖွင့်ပြီးတော့တကြားလောက်တက်ခဲတကြားလောက်တက်ခဲဆိုပြီးတော့ခေါ်တဲ့ခေါ်ပြီးတော့ဓာတ်ပွားဟိုတင်ပြီးတော့အဲ့ဒီတကြားလောက်ကိုဖြတ်ပြီးတော့တတ်လိုက်စမ်းပြားတဲ့မြန်မြန်တည်သွားအောင်ကျွန်တော်ကလက်တို့တင်တဲ့တကြားမင်းတဲ့ဒီဘဝအတင်ကျွန်တော်လောက်ဖြစ်ပါတယ်လောက်ဖြစ်ပ
ကတိအတိုင်းတော့နေ့သုံးရကြတော့ဆိုတော့မဟုတ်ဆိုးอ่ะအိနာအဖုံးဖွင့်ပြီးတော့တရားလောက်တက်ခဲတရားလောက်တက်ခဲအဲ့တော့ဘတ်စ်တွေပါနေမရှိခုဆိုဘတ်စ်ပါရှိတယ်နှာခေါင်းတွေပါပိတ်ထားပြန်လက်တစ်ဖက်ကနှာခေါင်းပိတ်တရားလောက်ကစိတ်ဆိုးနေတယ်ဘာလို့စိတ်ဆိုးလူတွေစိတ်ဆိုးရင်တော့မျက်နှာကြီးတွေရဲပြီးတော့ဖြစ်တာပေါ့လေပုံသွိုးပြီးတော့လောက်စိတ်ဆိုးတာတော့ဘယ်လိုနေမလဲမသိဘူးတရားလ
ငါဒီမှာရှိတဲ့သူကပြင်းအောင်ပြင်းသေးတယ်။လောင်းပါလေးတည်းအများကြီးရှိတယ်တဲ့။နာမ။နတ်တေစားတဲ့နတ်တုတ်တာဆိုတာလေ။ဘလောက်ပဲကောင်းတယ်ပြောပြောဒီအထဲမှာရှိတဲ့အရာတော်မမီဘူးတဲ့။ဒါကြောင့်မင်းငါ့ကိုချက်ချင်းလုပ်ပေးတယ်မလွတ်လို့ရှိရင်ငါမင်းလက်ပေါ်နေငါဂျွန်းထုတ်ပြီးချလိုက်ပါလေ။အာမလုပ်ပါနဲ့တဲ့ကျွန်တော်လုပ်ပေးပါမယ်ဆိုပြီးတော့လုပ်ပေးလိုက်တယ်တဲ့။ဦးဇင်းပ
ကောင်းတာလေးတွေလုပ်ချက်တာလောက်အတိညာလောက်အောင်တော့လောက်ကောင်းတတိဆန်ဖြစ်သွားရင်သူတတိဆန်နဲ့တတိဆန်ဘွားပြခွေးရလေခွေးဘွားပြောတာပဲချက်ကလည်းချက်ဘွားပြောတာပဲလောက်ကလည်းလောက်ဘွားပြောတာပဲတို့သူတော်ကောင်းတွေလည်းကိုရနေတဲ့ခွေးဘွားကိုပြောနေကြတာပဲနော်ဒီဘွားကနေအတိညာနဲ့ဘယ်မှမတိချင်ဘူးနော်သူ့တဲ့ကိုမှ ခွင်းဒီကြုံနေတော့အတိညာနေရှိနေတော့တန်တနာတော်လည်းကြုံနေတော့လူ့ဘဝရနေတော့ဒီတဲ့ဒီတဲ့မြင့်မြတ်စေတဲ့ဘဝကိုရအောင်ယုံညာတဲ့ဒီလိုလေးဦးဇင်းပြောလိုက်ချင်နော်တန်တနာမြတ်လုံးယုံညာတို့မြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားဟိုပပတုပမသုတ်စရာဟောတာလည်းရှိတယ်တောင်ကြီးလေးလုံးဥပမာနဲ့ကောသလမင်းကြီးဟောတာပါရှင်မင်းကြီးတဲ့ရှင်မင်းကြီးရဲ့ယုံကြည်စိတ်ချတဲ့တပည့်တော်ဘုရားနေပြီးတော့တဲ့အ
ဟုတ်ငယ်အတိမြင့်နဲ့တောင်လုံးအကြီးလိမ့်လာပြီလိမ့်လာပြီတော့ဒီလူတွေကြိတ်ချပြီးတေလိမ့်မယ်လို့ပြောတယ်တဲ့နောက်အနောက်ရက်ကလည်းအဲ့လိုလာနေပြီတောင်ရက်ကလည်းလာနေပြီမြောက်ရက်ကလည်းလာနေပြီတဲ့အဲ့လိုလာနေပြီဆိုလို့ရှိရင်တင်ဘလို့လုံးမလဲတဲ့အရှိကလည်းနောက်ပြင်းမယ်နောက်ကလည်းတမင်နေရာပြင်းမယ်ဒီလိုပတ်ပတ်ပြင်းမယ်နောက်အရှိကနောက်ကတောင်အောင်မြောက်ကလာပြီဆိုတော့သူပြေးစရာရှိသေးလ
ရဲ့ဆိုပြန်ရှင်ကကောသလမင်းကိုမေးတာမေးတော့အရှင်ဘုရားအဲ့လိုမှပြေးလို့မလွတ်တော့ဘူးဆိုရင်တဲ့ဘုရားတပည့်တော်တရားသဖြင့်နေခြင်းမြတ်မြတ်တတ်တတ်ကျင့်ကြံခြင်းကုသိုလ်ကောင်းမှုတွေကိုပြုလုပ်ပြီးတော့တရားအားထုတ်ခြင်းဆိုတာဒါပဲလုပ်เสียရှိတော့တယ်ဒါပဲလုပ်တော့မယ်အချက်ဘယ်နဲ့ချက်လဲ၃ချက်နံပါတ်၁တရားသဖြင့်နေခြင်းဘာနေခြင်းတဲ့လဲ နံပါတ်၄မြတ်မြတ်တတ်ကျင့်သုံးခြင်းတဲ့မိသားစုဘောပေါင်းခြင်းဘောပေါ့မြတ်မြတ်တတ်ကျင့်သုံးခြင်းနောက်နံပါတ်၃ကုသိုလ်ကောင်းမှုလုပ်ပြီးတော့တရားဘာဝနာအားထုတ်ခြင်းအချက်ပဲနဲ့ချက်လဲအဲ့ဒါပဲလုပ်ပြီးတော့နေဖို့ရှိတော့တယ်တဲ့ဒီတောင်ကြီးတွေကကိုယ်ကြိတ်ချပြီးတော့နင်းပြလိုက်တော့မှလဲကိုတည်တော့မှလဲမြတ်စွာဘုရားအရှင်မင်းကြီးတဲ့အဲ့လိုပဲတဲ့အရှိအရကနေလဲဇာတိဆိုတဲ့တောင်
Sadhi sura prida ni neja. Sura sura ora. Bhadi sura nara. Prana sura dira. Titaunyi lilo leinavi. Lo onyo. Papi onyo amale. Kedu dragon ita ni namya lo onyo. Among the body and link of one young, a bed and long young, Madi, a bed majazi, I would go to Titanda. Adi Nuji, a bed jazi, I was Rodom Mahona. Adi, a bed with Jango Majazi, a Yemiozi, a Dorizan Majazi, Jita, Duruga Majazi, I would go to Titan with a long young, a bed and rani long, a good see any result, see any of one, Kuma, Kari Nyari, Ria Kari, Ari Kong, and long young. Showing Yavare, Majolo. No, see, it is a channel long young. Now, channel is not. Did a channel celebrate Josa? Thought of a machine dragon, thought of a machine machine, thought of a machine, thought of a machine at the dragon, Nagan, the same channel. Channel the channel long young. Never don't long, obey the man long young. You know more than Saint Jemu Pion long young. Pull on more than Ijemu young long young. A show negani, a shin a young long young ya. To the dog only, then let them be a long young. Then let them be a ballo of them. Nabadega, Abamada Nebio, Nabanega, Kudu, Kue, Sego, Miran Soma. No, Nabadoa, Lo on Yo. Tamaga would to Shiba, TV, Lo on Yo is about it. Sadie, Saraye, Jadie, Maranaye, Abelivaye, Daitan Raye, Nagatan Raye, Harabri Yetanaye, Harabri Yetanazra, Sharpi, Santa, what it took up on me. ငယ်တော့မှမသိတာလားကြည့်ဒီစားတဲ့ဒုက္ခစားတဲ့အစားအစာဝင်အောင်စားတာတစ်ခါတစ်ခါအစားမဝင်လို့ဒီစားထားတဲ့အစားအညစ်အကြေးဖြစ်ပြန်ဆုံးဖို့ဒီဒုက္ခကလေတော်တော်ဒုက္ခကြီးခန္ဓာရှိတော့ဒုက္ခဖြစ်တယ်ဒီခန္ဓာရဲ့ကြွရလွတ်ရရောက်အောင်ကြိုးစားလို့လွတ်အောင်ရုံနိုင်ပြီဆိုရင်ဒီဒုက္ခရှိသေးရဲ့လားမရှိတော့အားလုံးလွတ်အောင်ရုံကြလွတ်အောင်ရုံတဲ့သူတွေကပိုင်ဆိုင်နေတဲ့အပေတန္တရာနဲ
ညနေမှုတန်တရားနဲ့စင်ကြယ်မှုကိုရပါစေ။ပူလောင်မှုကနေအေးချမ်းမှုကိုရပါစေ။မငြိမ်းချမ်းမှုကနေငြိမ်းချမ်းမှုကိုရပါစေ။အရှုပ်နယ်ကနေအရှင်းနယ်ကိုလွန်ရောပြီးတော့တကယ်လို့ရုံးနေသူတွေကျင့်ကြံတဲ့တိလန်းကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်နဲ့ကျင့်ပြီးတော့တိလန်းပြည့်ဖြူစင်သောကိုယ်သမာဓိဖြင့်တည်ကြည်သောစိတ်ပညာဖြင့်စင်ကြယ်နိုင်စွမ်းသောအသိဉာဏ်ရပြီးတော့ဒီဘဝဒီယုတ
Okay, now we are.